ပထမဆုံးစဉ်ဘုညာလောက်ပဲတော့ချောတက်ဆက်ဘုညာတရားပေါ့နော်ဆက်ဘုညာတရားလောက်တယ်ဒါပေမဲ့ချောကအားမှာအကြောင်းတစ်ဖက်နဲ့လဲဆိုတော့မလို့ဖြစ်ခဲ့ဘူးနားလိုက်သေးတယ်ပြီးတော့ချောပြီးခဲ့ညကပေါ့2016ကမစ္စတာရီတွေ2016ကိုဝင်ပြိုင်နေဝင်ပြတော့ချောတက်ဖို့ရတယ်ဘဝနိုင်ငံတီးသွားပြန်လို့ဘဝနိုင်ငံမှာလဲဆိုလေးဆိုလူလာတဲ့အတွက်ကြောင့်အဲ့မှာအစပြီးတော့ချောပစ်တက်ကအရင်သတိထားပြီး
ပြင်ဆင်ထားတော့ချောအများကြီးပဲဆိုတော့ဒီကောင်းကိုစပြီးတော့ချောပြင်ဆင်ချင်အများကြီးတော့ရခဲ့ပေါ့နော်ဒါပေမဲ့ဟိုရိုင်းကြီးကိုလုံးယူထားလို့မျိုးမဟုတ်ပဲနဲ့တဘာဝပုံစံမျိုးလေးတော့ချောလောက်တော့ပါပါအဲဆနာပြောတော့တော့ဒီလိုမျိုးအတတယောက်ကိုကောင်းဆောင်ပြင်ရကြတော့ဝေဖန်မှုလည်းရှိရပါတော့လုံးနိုင်ပါမှာဆိုတဲ့မျိုးတွေလည်းတောင်းတနေလည်းကြားခဲ့ရပါတယ်ဒါပေမဲ့ချောပြောချင်တာကတော့အခုချိန်မှာသူတို့ချောဘာမှတုတ်ပြန်လို့လည်းမရသေးဘူးပေါ့နော်ဒီကားလေးထွက်လာရင်အဖြေတစ်ခုကပြပါလိမ့်မယ်ဒါတေချာမသိရအောင်တေချာပြောလို့မဖြစ်သေးရပါဘောเนาะကျောင်းပါရရဲလေးတွေကိုပြီးသက်ကိုဒါစိတ်မစားအောင်လုပ်တာပေါ့ခဲမှာအများကြီးပဲစွမ်းနာပြောရတော့ဘောเนาะဒီမှာပါမင်းသားလေးရောက်ဆိုမှာခဲမှာအများကြီးဆက်အင်ရတော်တော်လေးကိုကောင်းပါတယ်ဒီကားလေးရလေမတူဘူးဒါကြည့်တဲ့အခါမှာတမှုထူးခြားခံစားကြတော့တကယ်ကိုရမှာပါဟုတ်ကျောစွမ်းနာပြောတော့ဘောเนาะဇက်ကလည်းရန်ကောင်းကြီးရယ်ပြီးတော့ဆရာဦးတီဟာကျော်စုကလည်းရှေ့မှာနေမရခဲ့တဲ့ driver ပဲလေဟိုလမ်းသုံးဆန်ဝင်းမြင့်စန်းဆိုရင်အဲ့လိုမျိုးဆိုတော့ချောလို့အတိတ်ရောက်ကိုလို့ရှေ့ရဆရာကြီးနဲ့အများကြီးတွေ့ရတဲ့အခါမှာချောအရင်တော့ကြောက်စိတ်မရှိဘူးရှင်ဘာလို့လဲဆိုတော့ဆရာကြီးကတကယ်ဆရာကြီး professional ဆရာကြီးလည်းပါတယ်ဆရာကြီးအကူကြီးလည်းပါတဲ့အခါမှာချောကဘုံကတော့ဝဲခန့်လုပ်တဲ့အခါမှာချောကိုယ်ကိုယုံကြည်မှုရှိရဲ့အကောင်းဆုံးလုပ်နိုင်တယ်လို့ချောယုံကြည်ပါတယ်ဟုတ်ကဲ့ရုပ်ရှင်ကားကြီးကတော့ရှိပါရုပ်ရှင်ကားကြီးကပေါ့ဒီချက်ပေါ့နော်ကိုယ်ကြီးဒုနဲ့ရတာမိမိ6ယောက်အပြန်ဒီချက်ရှိရဲ့ပြီးရင်ကိုစောင်းနဲ့ရှိရဲ့ကိုစောင်းနဲ့ကြီးရဲ့ပြီးတော့ဟာလေချင်းဝင်ချင်းဝင်ကိုရက်ခက်ခါကောင်းပြီချင်းဝင်ရှိရဲ့အဲပြီးတော့အဥတီအားနဲ့ပဲဟိုကဥစာမီနဲ့ပဲရိုက်ထားတာပါပဲအဲ့မှာအဲ့လားလဲဟိုပါပဲဗာလဲအခုသူရိုက်နေကားလေညီမတော်နာမည်တော်မေ့နေလို့ပါရှိပါလေငါကားပဲညီမနာမည်ရုပ်ရက်ဆိုညီမမေ့နေဟုတ်ပါတယ်ဒီကတော့ချောတော့ပေးတဲ့ချက်အမြင်နေပါတယ်ဒါပေမဲ့လည်းမုန်းတဲ့လူလည်းရှိရပါတော့ဒီကြောက်ကမြန်ပုံတော့ချိန်မှာတော့ကြောင့်မုန်းတဲ့လူလည်းချောပြန်မုန်းဖို့ချောမှအင်အားမရှိပါဘူးငါသောမောင်နဲ့လူတွေလည်းအကုန်လုံးမြတ်တာထားပါတယ်ဒါပေမဲ့အကုန်လုံးကချော့ချင်းနဲ့ချင်းပြိုးတော့ကျွန်တော်တကယ်လို့ချင်ပါတယ်ဟုတ်ရှင်းစက်ပါကျွန်တော်ဒီအမှုပညာပဲလုပ်တတ်တယ်ဒီဟာဝက်လုံးမယ်လို့လည်းစိတ်ထဲမှာလည်းခံယူထားတယ်ပြီးတော့ဒီအမှုပညာဝက်ချော့ပေါ်တဲ့နံပါတ်1လို့ခံယူရဖြစ်တဲ့ကြောင့်ဒါပဲလုပ်မှာပါ